Okay. So drop pick ကိုပြန်ပြီးတော့ကြီးရှုမယ်ဆိုရင်တော့ကျွန်တော် Falcon Esports အနေနဲ့ရောအထိုင်မိတ် Vizana ကိုမှနောက်မှာ Medra တွဲလုံးလေးနဲ့เนาะကျွန်တော်တွဲပွဲထွက်လာခဲ့ရင်လည်းတစ်ဖက်မှာလည်းနောက်ဆုံး Last Pick အနေနဲ့ရော Nico ရဲ့ Julian ပွဲထွက်လာတယ်ကျွန်တော် Roma အနေနဲ့လည်းကျွန်တော်တို့ Blink ရဲ့ Angela ကိုပွဲထွက်လာရင်လည်းနောက်မှာလည်းဝင်ဖမ်းပေးမယ်ကောင်းဆိုရင်တော့ Klee ရဲ့ Offlane ဒါကျွန်တော် Ruby တွေရှိမယ်ဒီဘက်မှာ Akli အနေနဲ့ကသူက Phobias ကိုအလယ်လမ်းမှာ Mid လာဆော့တာဗျအဲ့ဒါလေးတော့နည်းနည်းလေးပြန်ပြီးတော့စဉ်းတော့စဉ်းစားကြရပါဘောနော် Harry Fred ကျွန်တော်တို့အဲ့လိုမျိုး Malefic Terror Demonic Force တွေနဲ့Demonic Force တွေနဲ့ဒီလို Phobias တော့ပြန်ပြီးတော့ပါလာတယ်ပြီ Angela တွဲလုံးကတော့အဲနောက်ပိုင်းတွေ Roger လည်းပဲ Blockchain ပြီးနိုင်မလဲ Julian လေး Julian လေးနဲ့ Enhanced Spell Spell Cast တွေရှိတယ် K-Race စောစောစစ်စစ်လေးပဲ Flare Garo စပြီးတော့ပေးလိုက်ရပါပြီတေးတော့တေးကန်ကြီးဆက်ဆက်ပဲဗောနော်ဒီဘက်က Julian ရဲ့ Chain တွေ Stock တွေ Site တွေเนาะကျွန်တော် Combo ဒါ Combination တစ်ခုနဲ့ဒါကျွန်တော်တုံးပြောင်းသွားမယ်ဆိုရင် Damage ကတော်တော်လေး TDR ကိုပေးနိုင်တဲ့ Hero ဆိုတော့လေ Online မှာတော့ Benny ရဲ့ Goal Lane ဒီဘက်မှာ Harry နဲ့ဒီဘက်မှာ Stick ရဲ့ Goal Lane Roger နောက်ကောင်တော့လည်းအရင်ကြီးမကွာဘူးဒီ Meta မှာတော်တော်လေးကျွန်တော်တို့ Meta ထဲမှာထဲထဲဝင်ဝင်နေတဲ့ Goal Lane ဓာတ်လေးလို့ပြောလို့ရတယ်ဗောနော်ဆိုတော့နေအောင်လို့ Individual Skill လေးတော့စိတ်ဝင်စားပါတယ် Harry Roger ကတော့တော်တော်လေး Lane Matchup အရာမျှတဲ့ Goal Lane ကောင်တော့သွားဖြစ်နေပြ Mid Lane အဲ့လို Clash တွေသူတို့ဖွင့်ဖို့အတွက် Jungle ထဲမှာတော့ 3v3 သွားပြီးတော့ရှိနေတယ် Angus ကအများကြီးငချင်တယ်ဒီမှာ Nico နဲ့ပြန်ပေးရတယ် Apriza Wolf ဒီမှာ Nico First Blood စပြီးတော့ကျသွားခဲ့ပါဘူး Okay Dash နေနေရ Apriza Wolf ကိုတိတိကျကျကြီးပဲခွဲဝိုင်းနေပဲ Fire Blood တွေပါလဲစတင်ပြီးတော့ရယူထားခဲ့ပြီဗောနော် Falcon Esport Intro လေးကတော့မစိုးဘူးပြန်တော့ Tartar Battle လေးတော့ထက်ကြည့်အောင်မယ် Dash နေနေတော့ဒါ Hero K ဘာဖြစ်ဖြစ် Jungler အမာတလိုင်းနဲ့သူကပွဲထလိုက်နေတာဒီကမှာ Fire Blood 400လောက်ကိုဒါကျွန်တော်တို့ရရှိသွားတဲ့အတွက်ကတော့နောက်ပိုင်းမှာဒီကောင်ပူမာလာဖို့လို့ရှိတယ်တဖက်ကလည်းကျွန်တော် Ace Ball နဲ့အဲ့လိုမျိုးနည်းနည်း SB Lane နဲ့ matchup မှာပြန်တွဲထားပြီးတော့ lane ကတ်တယ် lane ကတ်ပြီးတော့တခါတည်းပဲ Tartar ကိုသူတို့အနေနဲ့ AC လေးပဲယူနိုင်ဖို့တော့ကြိုးစားနေပြီ။တဖက်ကတော့ Nico နဲ့ objective buy မှာအဲ့လိုမျိုး Fredrin ကိုရှင်းဖို့တော့ကတော့သူ့အနေနဲ့တိတ်တော့မတွေ့ဘူးပေါ့နော်။ AL Chain ဘာညာသုံးမယ်။ Chief Frontline ရဲ့ Ruby Phobias ဝင်လာတယ်မှာပဲနည်းနည်းလေးတော့အဆင်ပြေပါ။အဲ Eternal Gate တွေဘာလဲချလို့ရရင်တော့ဒီမှာ Ace Ball Fire Magician နဲ့တော့ Down Shot တွေ line မဟုတ်ထားရတယ်ပဲ။ Julian အနေနဲ့ဒီ Tartar နဲ့ပြေးကတ်လို့ရမှာမလား Ace Ball Line Sanity ဘာပေးထားနေပြတဖက်မှာတော့ Retreat ဝင်ပေါ့ဖို့တော့ Nico Chain တစ်ချိန်နေတယ်ပဲ။ Retreat ကတော့ Dash Back ပိုင်မယ်နေနဲ့ပေါက်သွားခဲ့တယ်ပေါ့နော်။အဲ့မှာတော့ကျွန်တော် Julian အနေနဲ့လဲဒါအရင်ကြီးဆက်မတိုးတော့ဘဲနဲ့သူ့ရဲ့ဒါ Site တွေ Swap တွေနဲ့ပဲပြန်ပြီးတော့ပတ်လာတဲ့အပိုင်းလေးလည်းတွေ့ရပါတယ်။ Tartar နေထားရတော့ Hero K First Blood နဲ့အဲ့လိုမျိုး Tartar ရလိုက်တဲ့ Falcon Esport နောက်ကဘာ 1k လောက်ထိတော့နည်းနည်းဆပြီးတော့တာလာပြ။အားလေးမချက်မှာတော့သူတို့အနေနဲ့နည်းနည်းလေး goal line ကိုပြန်ပြီးတော့ focus ထားတဲ့လူတွေထင်တယ်။ Kirish ကတော့သူ့ရဲ့ mechanic ဘိုင်းရောထုံးတာတယ်ပဲနော်။ Cycling Eagle Sobolon damage တော့မတစ်ပတ်ကလည်း Malefic Terror နဲ့ Akli ပြန်ပေးထားခဲ့ပြီမယ်။ Matias ဆိုတော့အရင်ကြီး live ဖို့တော့မလွယ်သေးပါဘူး။ damage ကတော့ Sobolon damage လောက်ပဲရှိမယ်ပေါ့နော်။ Emily Bolan မှာ Ramen နေနေရောခလေးနဲ့ရှင်ထင်းနေနေရတာဆိုမှ Armory ဘိုင်တော့ယင်ချုပ်ခံနိုင်တယ်ပြတ်ပတ်မလေး Blue Bat နားမှာတော့ Dash တောက်လျှောက်ပဲ Bomb Scope က Jungle ကိုပိုင်ပိုင်နိုင်နိုင်စီးနင်းထားတဲ့အပိုင်းလေးလည်းတွေ့ရရင်လည်းကျက် blue bat လေးပါ parcel လေးဆွဲသွားခဲ့ပြီပေါ့နော်။တွေးတော်တော်လေးနဲ့နေနီကိုနေနဲ့လည်း blue bat ကိုပစ်ထားခဲ့ပြီးတော့သူက rapid လေးကိုပဲ iron site နေရာတွေ့ရတယ်ဗျ။ rapid ကတော့ဆပြီးတော့ပေးရတယ်ဗျ။ဒီဘက်ကလည်း fredrin objective တွေ jungle resource တွေသိမ်းပတ်တဲ့နေရာမှာတော်တော်လေးကို secure ဖြစ်စေတဲ့ hero တွေကတော့သွားပြီးတော့ဖြစ်နေတယ်။အောက်မှာတော့ benny နေနဲ့ဒီဘက်က stage ကိုသူ့နေနဲ့ hero nature အရာ teammate တွေလာနေခဲ့ rotation အရာပေါ့နော်။သွားပြီးတော့နှိမ်ထားနိုင်လေဆိုတော့ stage ရဲ့ roger ကိုလည်းအချိန်ပြန်ပြီးတော့စောင့်ရမယ်ဗျ။မနေ့ကမေတ္တစီနဲ့ပွဲမှာလည်း roger ဒီသူလုံလောက်တဲ့ damage ရပြီဆိုလို့ရှိရင်တော့ backline နဲ့အထိကိုသွားပြီးတော့ဟို101 k တွေရောက်လीရှိတယ်ဗောနော်အဲ့ဒါလေးတော့ချက်ပြန်ပြီးတော့စောက်ကြည့်ရပါဘူးအဲ့တော့လည်း flicker နဲ့ပဲဆော့တာပါเนาะကျွန်တော်တို့ဒါ blind net flicker နဲ့ခုံပြီးတော့ wolf form ပြောင်း like a pouch blood dust တွေပါ obi light coat တဲ့အပိုင်းနေတော့ stick ကတော့ပိုင်နေဆိုတော့ဒါမှမဟုတ်ဘင်းနီရဲ့ harry တွေပါတွေဖြစ်နေတော့ zaman 4တွေပိုင်းနဲ့ပြန်ဟဲမဲ့အနေထားတစ်ခုကြီးလည်းထည့်ထွက်ထားရမယ်အဲ့မှာတော့ second league ဖြတ်ပတ်နောက်မှာတော့ parsing အနေနဲ့ခေါ်လာတာနောက်မှာ internet gap တွေပါပါလဲမလီကိုနေနဲ့သွေးတော်တော်လေးတော့နေဝိုင်းနေတာတစ်ခုသူ swap တော့ immune ဓာတ်တွေရှိနေသေးတယ်ဗောနော်ဆိုတော့အဲ့မှာတော့ဖဲကွန်ဘက်ကတော့ဆက်မတိုက်ခဲ့ပဲနေမရတဲ့ဒါနီကိုတော့တင်းကြီးလိုက်မဖြတ်တော့ပါဘူး။အင်ဂျလာဟက်ကနဲ့ဝင်ပူးပေးလိုက်လို့လည်းပါပါတယ်။အဓိကတော့အင်ဂျလာဟက်ကလေးသွားပြီးတော့ရှိမယ်ဗျ။စပိုတင်းအနေနဲ့ရောအဲ့လိုမျိုးဘလင်းခ်ရဲ့ဟက်ကလေးပါကျွန်တော်ချက်ပြန်ပြီးတော့ကြည့်ရမယ်ပေါ့နော်။တခါမှလည်းမာသီးသားအနေနဲ့လို့သူရှေ့ရရရဆိုလိုမျိုး jungle impact လုပ်တယ်။ map awareness တွေရသလောက်ယူပြီးတော့မှ flicker ဖြစ်ဖြစ်ပေးပြီးတော့ပြန် fall back လာတယ်ဆိုတဲ့အချက်တစ်ခုကြောင့်ပဲ Julian နေနဲ့ silent gank ကန်သွားဖို့ကနည်းနည်းတော့ခက်ခဲနေပါသေးတယ်။ဆိုတော့နောက်မှလည်း Angela တော့ပါလာတယ်။ Tartar Baller Gang နေမှာတော့ blink သူ့အနေနဲ့ goal line ကိုနည်းနည်း match up ရတာအောင်တော့သွားပြီးတော့ကြိုးစားပေးနေခဲ့ပါပြီ။ Okay ဆိုတော့ online မှာတော့ Medra second link eagle ဖြတ်တော့ပတ်လိုက်ပြင်မလဲ။နောက်မှတော့ damage ပါရဲ့လား။ Heavy နေနဲ့ရော Zaman 4ကလည်းဒါဒီဘက်မှာခင်းထားပြီးသားဆိုတော့အရင်ကြီးဆက်မလိုက်တော့ဘူးပေါ့နော်။ Tartar လေးကိုပဲပြန်ပြီးတော့ focus ကန်နေမှာတော့ Demonic Force နေရမ်းမင်းအာမရချိုးသွားပြီသွေးလေးသုံးပုံတဘုံတော့ပဲကျန်တယ်နော်မနောက် dash နေနေရ3ရောက်တယောက်ကြမ်းမယုံပြန်နေရတော့မယ် h4 5 minutes မဟုတ်တယ်ကျွန်တော်သွေးသုံးပုံတဘုံဖြစ်နေတာလေးလို့သူကရောက်ယူရမယ် retreat ပေါက်တာနည်းနည်းဆောသွားတယ် nico dash main ရောက်တော့ယူရတယ် uprider wall မှာထပ်ခွဲလိုက်တဲ့နေသားတစ်ခုမှာ akli တန်းသေးဝိုင်းနော် nico လည်းပြေးနေရပြီ look out လွတ်မြောက်ပါအောင်မလားဆိုတော့ဒီဘက်မှာလည်း clean နေနေရတော့အကုန်လုံးတော့ disable ဝင်ပေးပြီးတော့နှောက်ပေးထားတဲ့နေသားတစ်ခုမှာလွတ်တော့လွတ်သွားသေးတယ်ဗောနော်အဓိက nico ကောင်းကောင်းပြေးရဖို့တော့ clean နေနေ sacrifice တဲ့ပုံစံမျိုးဆော့သွားတာပါ fredrin ကိုရလိုက်ရတော့ bg နေနဲ့ trade နည်းနည်းတန်လို့ပြောပါမယ်ဗောနော်အခုကျတော့ clean နဲ့ akli two match ကြခဲ့ပြီးတော့ tartar လက်ထပ်ပေးရတယ်ဆိုတော့ knock out မှာနှစ်သင်းကြားရတဲ့အကြာတွေတော်တော်လေးတော့ကိုအားမှုတွေတော့အများကြီးတော့ရှိလာတယ်ရှိလာတယ်အဓိက mobility နဲ့ sustain ပဲအရန်ပြေးဝပါတယ်ဆိုတော့မသေးတာလို့ဒီလိုမျိုးပေးရတဲ့အချိန်မှာ
Angela Julian Fulvius တို့ Mobile Nelly နေပါတဲ့ duel ကကျွန်တော်ဒီဘက်က map awareness တွေ map control လုပ်တဲ့အပိုင်းကိုခင်တော်ကြီးတော့ against လုံးနိုင်ကျွန်တော်မရှိသေးဘူးဗောနော်နေနေမချက်ဒီမှာလဲ Ace Boy Harry ရဲ့ပေးတာတွေဆို silent နေရလဲမတာတဲ့အခြေအနေမှာတော့တော်တော်လေးအန်ဒီအများပါတယ်အသွင်းနေနေ Ace Boy လေးကိုအရင်ရလိုက်အောင်မစိုးဘူးလို့မြင်နေဗောနော်ဒါပေမဲ့လဲသူတို့အနေနဲ့အဲ့လိုမျိုးရောက်အောင်လဲမကောက်ခဲနိုင်ဘူးပြီးတော့လဲဒါ Fred Wayne စီလဲအသွင်းနေနေလေးနဲ့လွတ်ထွက်သွားတဲ့အပိုင်းနေမှာတော့ Bamis Go Back က KA လေးတွေကောက်ရတာနှမျောစရာလေးတော့ရှိတယ်ဗျအဲ့မှာ online မှာတော့ Binny ထပ်ပြီးတော့ပဲဖြဲတော့ဖြဲနေတော့မယ်နောက်မှလဲ PA 7တို့ Dash တို့ရှိနေတဲ့အတွက်ကတော့ State နေနေသူရဲ့ Backup ကတော့ Nico လေးတော့ရှိတယ်ဗောနော် Angela နဲ့ချိန်မျိုးဝင်ပူးပေးလို့ရတယ်နေဒါတို့ဆိုတော့ဒီ Patel လေးတော့စိတ်ဝင်စားဖို့ကောင်းပါပြီ 4-3 နောက်မှလဲ Angela နဲ့ Hack Gap မင်းမတော့ပြန်ချိန်နေမယ်သူ Recall လေးတော့ပြန်ပေးရအောင်မကြာအဓိကတော့ Ruby လည်းပြန်လာတယ်ဆိုတော့ပေါ်လာမှာ Raven နဲ့လုံးဝ free fan space တွေတောက်ချောက်ရပြီးတော့ second target အထိကိုပါ Lego True Fan ကိုသူ့အနေနဲ့ပြန်ပြီးတော့ဦးစားပေးလာနိုင်တာမျိုးတော့ရှိတယ်ပေါ့နော်အမှန်တကယ်ကဘုံဘုံလေးလေးပြောရရင် Ace Ball လို့ ESP လေးနာမျိုးတော့တွေ့ရချင်မှာကျွန်တော်တို့က lane နဲ့မချက်မှာသူ့ကို target ပြီးတော့ lane ကတ်တာမျိုးသူမဟုတ် combination ပို့လုံနိုင်တာမျိုးပေါ့နော်အဲ့တော့ကျွန်တော်လည်းလေးအဆင်ပြေပါဗျာအခုကျတော့လည်းခက်ခဲနေတဲ့အနေအထားမျိုးတွေသွားပြီးတော့ဖြစ်နေတယ် Cycling Eagle Energy Rush မှာ station နဲ့သူနည်းနည်းလေး hack ကပြန်ပြီးတော့ကာဘာလေးရှိနေကြတဲ့ခက်တဲ့တခုမှာ data wall တိတ်မကာတော့ပို့ပြီးတော့ကောင်းအောင်မတင်တော့ offended damage တော့2 2မှ3မှ energy rush 3မှ stand on damage မလေးကိုတဲရော demonic force မှာ state တန်းကြလာပြတ်တော့ကတော့ demonic force ဒီပေးရကမ် ugly နောက်မှလည်း benny double kick ထပ်ပြီးတော့ပေးရတဲ့ damage ဒီအောက်မှာ ugly ပြန်ပြီးတော့1 for 2 trade kids ကိုပြန်ပြီးတော့အဆုံးသတ်ပေးလိုက်ပါပြီ falcon ဝင်တိုက်တိုင်ကတော်တော်လေးကောင်းမွန်တဲ့ performance နေနဲ့ဝင်တိုက်သွားတယ်လို့ပြောလို့ရတယ်ပေးလိုက်ရတာလည်း kx လောက်ပဲပေးလိုက်ရဆိုတော့တန်တယ်ပေါ့နော်ပျော်ပျော်ကြီးထွေးတင်တယ်အဲ့ key တွေက1 for 2 trade ရလိုက်တာလေကျွန်တော်ဒီဘက်ကဒါ off laner နဲ့ jan or jan sorry or goal laner နဲ့ပေါ့နော် stick လဲ show ရတာဆိုတော့လေ tower လဲ parcel ပေးလိုက်တယ်နောက်တော့ target တွေပါထိုက်ရမယ်ဆိုတော့ network gap ကတိတိပို့ပြီးတော့ပြတ်လာဖို့ရှိရခုတော့မှပဲ9 minute ဝင်းကြီးတော့နောက်က 4.5k ဆိုတော့နည်းနည်းလေးများတယ်လို့တော့တတ်မှတ်လို့ရပြီဗျာတော်တော်လေးကွာဟနေတဲ့ network gap တစ်ခုတော့ကျွန်တော်တို့တွားပြီးတော့တွေ့ရမယ်ပေါ့နော် gpn အနေနဲ့ကတော့6900ဝင်းကျင်တော့ဒီတော့တွားပြီးတော့ရှိလာပြီအဓိကတော့အားလီဂိမ်းမှာအဲ့လိုမျိုး match spare casting ပါတယ် objective ပြောင်းနည်းနည်းပြန်ပြီးတော့ထိန်းလို့ရမယ် julian ထုတ်တယ်ဆိုတော့သူတို့လုံချင်ခဲ့တဲ့ game plan တိုင်းကတော့ဖြစ်မလာသေးဘူးဗျာ ESP lane မှာလည်း clear ဒီ backline control လုပ်တဲ့အချိန်မှာတော့ ace boy မကြုံနိုင်ဘူးဆိုတဲ့အနေအထားမျိုးတွားပြီးတော့တွေ့ရတယ် ace boy armor တွေဖြစ်ဖို့အတွက်ကကြောက်လဲသူတို့မှာ melee က damage ပေးမဲ့ hero ဒီ angela တို့ agle တို့ဒီ 4vs ပြီးတော့တွားပြီးတော့ဖြစ်နေဗျာ okay ဆိုတော့ ace boy တင်းကတော်တော်ကြီးတာနော်ဒီဘက်ကတော့chan sorry ဒီ second tower ကြီးအထိပါထက်နောက်နိုင်တယ်ပြီးရင်လည်းတစ်ဖက်ကအဲ့လိုမျိုး nico အရင်ကြီးလှုပ်လို့မရတာ ace boy ကြောင့်လို့လည်းထင်တယ်အဓိကကျွန်တော်အဲ့လိုမျိုး ace boy ရဲ့ front line ကိုအာမဖြုတ်ဖက်ကောင်မရှိဘူးဆိုလို့ရှင်တော့ဒီ ace boy ပြီးရ5 missile ကိုကျော်လွန်ပြီးတော့ back line pressure ပေးနိုင်မယ် hero နေနဲ့ကျွန်တော်တကောင်းမတော့သွားပြီးတော့မတွေ့မိဘူးပြော offense တပေးရမယ်ဆိုရင်တော့မှအာမရှိတယ်သူ့အနေနဲ့အဲ့လိုမျိုး immortality ပေးရချင်တဲ့မျိုးတွေမှာ immortality ရှိနေမယ်ဆိုလို့ရှင်တော့ ace boy ကိုကျော်ပြီး back line ရောက်ဖို့ကတော်တော်လေးခက်ခဲသွားမှအနေထားမျိုးပဲ roger ကောက်မယ်ဆိုရင်တော့ line of force ကတီးတိုင်ပေးရမယ်ပေါ့နော်ဆိုတော့ online မှာလည်းပင်းနေတဲ့ second tower ဆက်လက်ပြီးတော့ရောက်သွားနိုင်ခဲ့ပါပြီ။ကဲဆိုတော့အလဲလမ်းမှာတော့ first tower လေးတော့နောက်ထပ်သူတို့ရဲ့ target ဖြစ်လာအောင်ပဲပေါ့နော်။ဒါပေမဲ့ Ruby and Orphan တောင်းနေရလားမသိဘူးပြ။နောက်မှလည်းကျွန်တော် KH ရဲ့ meta လေးရှိရတဲ့ dash ကတော့ရဲဝင်ပဲပေါ့နော်။တကယ်လို့ power ရင်တော့မှပဲ guide win နေပိုင်းနဲ့ပြန်ပြီးတော့ cancel ပေးလို့ရရင်အနေထားလည်းရှိနေသေးလို့ဖြစ်ပါလိမ့်မယ်။ဆိုတော့နောက်ထပ် low battery ဆိုရင်လည်း10 minute လောက်လုံနေသေးတယ်ဆိုတော့ဒီချိန်မှာတော့တစ်ဖက်က jungle ထဲမှာတော့ blue battery ပါတယ်ဝင်တိုင်းနဲ့ battery လေးတစ်ခုတော့ကျွန်တော်ရေဆောင်ဆိုင်နေပါတယ်။ကဲ battery တစ်ခုလည်းတစ်ဖက်ကနေ Fnatic Esports သူတို့ network gap တွေရရှိထားတယ်။ jungle resource တွေတင်ပိုက်ထားရတယ်ပဲ။ဒါလည်းရောက်ဖို့ကြိုးစားနေပြ။နောက်မှ bat chain ကလည်း benny တောင်းဆိုလို့ follow up damage နဲ့ပါလာတယ် offend မကလေးအနေနဲ့လို့ပြောချင်ရ Bigo Dora Roof ကိုတမ်းပြီးတော့ Benny Dash ပြန်ပေးထားတယ်မယ် Aglet ထင်လိုက်ပကံသားတဲ့ Agent Gat တင်မှာ Grammy ကို Missile နေနေပဲတမ်းပြီးတော့အဆုံးသတ်ခံလိုက်ရပြန်ပါပြီ Damage ကတော့တော်တော်လေးလုံလုံလောက်လောက်ပေးထားနိုင်တဲ့အပိုင်းနေလေမြင်နေရတယ်ဗျာနောက်မှ Fake Esport Second Tower လုံးမထပ်မဲ့ပြီးတော့တင်းပတ်အောင်မယ်ကွနော် Low မထွက်ခင်မှာရင်အပြင် Tower တွေအကုန်လုံးရလိုက်တာဖြစ်တဲ့အတွက် Low သာရရှိခဲ့မယ်ဆိုရင်တော့ Mega Tower တွေမထပ်ပြီးတော့ပဲ Pressure ပေးလို့ရတဲ့အပိုင်းနေတော့မြင်ရပါအောင်မယ်အောက်လမ်းမှာတော့ Stake တော်လာမလိုက်ကပေါ့ရှိပဲတော့ပြန်ပေးထားသေးတယ်ဗျသူတို့ကလည်းကိုင်းသွားပြီဆိုတော့နောက်ကတော့ပြန်ပတ်သွားတယ်ဗောနော်အမှတ်မှလည်းကျွန်တော်တို့ဆက်ပြီးတော့တိုက်ခင်တာမျိုးမရှိဘူးသူတို့နေနေကတော့ဒါ ACC ပုံမှန်လေးပဲ Ramit နေနေအပေါ်လမ်းမှာ Mega ရှိတယ်ဗျတောတောင်းလိုက်တယ်အဓိက Ramit တော်တော်လေးကိုဒီပွဲမှာကျွန်တော် Power Spike ဖြစ်နေတယ်ဗောနော်လုံးဝ Free Fire နဲ့ရတယ်ဆိုရင်ဒီထားမျိုးကျွန်တော်တော့တွားပြီးတော့တွေ့ရမယ်ဗျစင်ကာပူနဲ့ပြန်တယ်လာခဲ့တဲ့ BG နေနေကလည်းလည်ခဲနေထားကြည့်တဲ့အချိန်မှာ Roger တကောင်နဲ့ Like ကောက်ဖို့လွယ်ပါမလားဗောနော်စဉ်းတော့စဉ်းစားကြည့်ပဲသို့တော့ Ruby ရဲ့ Flicker Offhand နဲ့တွဲလုံးနေဒီဖက်က PA7 နဲ့ Harry ဘလူမျိုးအဲ့လိုမျိုးကျွန်တော် Bizarre Harry 2 Mage ကို backline control သွားလုံနိုင်ခဲ့တဲ့ချက်မှာ roger live follow damage ပေးနိုင်မှာဆိုတော့တော်တော်လေးတော့အဆင်ပြေသွားဖို့ရှိပါတယ်။ Okay ဆိုတော့ low နေနေတော့သွေးတဝက်ကျော်တော့ gain တော့ gain နေတယ်။ Nico နေနေတော့သူ side နဲ့ဝင်ပြီးတော့ပေါက်ချင်တဲ့ပုံပဲ။အဲ့မှာတော့ disable ပေးလိုက်တော့လေ sorcery immune ကပေးလိုက်ပြီ။အဲ့မှာ parcel ugly demon force တောင်ပွင့်မွားအဲ့မှာ Nico နောက်ကိုပါအတင်းနေဇွတ်လိုက်တက်ထားနေတယ်မင်းတော့ Nico ပြောက်သွားမလား။ Okay side လေးတော့ထပ်လဲပေးမယ်။ Ace boy lane sanity ဝင်လိုက်နေတာတခုမှာတော့ဘလို့မှာတော့တောင့်ခံလို့မရပဲ။ကလေးပါ parcel ပေးရပြီ။ Double key Ryan minute တူပဲ။
လုံးဝ plane style နဲ့ down sea game နဲ့နေတာတခုမှာတော့ Fego Esports နဲ့အောက်လက် Mega Dragon ကိုမှထပ်မှန်ပြီးတော့တင်ပိုက်သွားခဲ့ပြီဖြစ်ပါတယ် Hiroki 3 man down battle တခုရင်ဆိုင်လိုက်ရတဲ့ BG နေနေရောဒီ first round တော်တော်လေးပေးရဖို့တော့ Blue မတော့သူတို့သွားလို့ပြတာမဖြစ်နိုင်တော့ဘူးကြာတေချာ spear လောက်ခံလိုက်ရတယ်ပေါ့နော်အဓိကတော့ early game နဲ့ rotation နဲ့အတူပဲ snowballing type တခုတော့သူတို့ရဲ့ drag game နဲ့အတူ Fego Esports ဒီဆက်လက်ပြီးတော့ဦးဆောင်ထားတယ်ဆိုတဲ့အနေအထားမျိုးကိုကျွန်တော်တို့သွားပြီးတော့တွေ့ရလိမ့်မယ်Hiroki ရလာတော်တော်လေးကြွားမှုရောကျွန်တော်သွားပြီးရှိနေပါတော့ Objective Vine မှာလည်းတခါမှတော့မရသေးရပြင် Network Gap ဒီ GBN 1K လောက်ထိကိုရှိလာပြီဆိုတော့10 minute ကို 10K ရတော့များရတယ်ပေါ့နော်ဆိုတော့အဲ့မှာလောကလည်းအောင်လန်းနေပြီးတော့လာနေပြီအလဲလန်းနဲ့ပေါ်လန်းမှာတော့ကျန်နေတဲ့ Mega Tower ရဲ့ Third Try အောင်မယ် Fego Esports အနေနဲ့တော့သူတို့ရဲ့ဒါ First Loan နဲ့အတူပဲလာလာပါပါ Game Number 1လေးကိုအနိုင်ပါရရှိအောင် Final Position တစ်ခုလုတ်ပြသွားနိုင်မလားဆိုတော့ဆက်လက်ပြီးတော့စောင့်ကြည့်ရပါအောင်မယ်ဗျအဓိကတော့ Game Plan နဲ့ Drafting ရတော်တော်လေးကြွားမှုတွေသွားပြီးတော့တွေ့ရတယ် Energy Reaction မှာ Backline နဲ့မှ Two Man Man 4တစ်ဖက်ကလည်း Air Clean နဲ့ Phobia Demonic Force တွေပြန်ပေးထားတယ်နောက်ကလည်း Cycling E ကပြန်ပတ်တဲ့ Damage တွေ Air Clean Vengeance သူပြန်ပြီးတော့ပေးခဲ့မယ် Demonic Force တွေကြားမှာပဲ Mega Kick ထပ်ပြီးတော့ကျထားခဲ့ပါသေးတယ်ကဲအပေါ်လမ်းမှာတော့ dash tap ဖမ်းမှုလုံနေရလားတော့မသိဘူးပဲလွယ်တော့မလွယ်တော့ဘူးเนาะဆိုတော့တစ်ဖက်မှာလဲ crystal throne တွေပဲတရေဖို့လို့ကြိုးစားနေမြေ ruby အဲ့ offense ဆွဲလိုက်တယ်ဆိုမဲ့ mesra cycling eagle ပြန်ပတ်ထားတဲ့ harry zamo ကိုကြောင့်မစ်တစ်ရင်ကြွားပြီး၃ယောက်ထဲနဲ့ defend ဘောတော့ဘလို့မှမဖြစ်နိုင်တော့တဲ့နောက်မှာ double k binny နဲ့အတူပဲ game number 1 crystal throne တရေရိုက်သွားတဲ့နောက်မှာ fair go east ball နိုင်ရရှိသွားခဲ့ပြီပဲဖြစ်ပါတယ်